Okay, alo mai mingla ba. Chuno ga raw khai yu ba. Chuno GTA 5 le ba Wisa design color ni tha piao nai ba no. Mai le ma la. Di ni ya chang phuen ye so raw chuno ro yak kwet thin ma shi ye glee a kong lo chang twat tat ni ya. A raw chuno tiao le pye ni ya bya. A le chuno chuno ye tin nge chin Michael phone la set lai de. Ei dai Michael cha lai yo. Oh ei nga a pyin yak ni ya kwa. Ba ye mho ba kwa min a le so yin nga ro tin nge chin ni khain sai twa ja ma la lo. Ho kaung Trevor wo le kho lai mae le.ဒီနေ့ဂိမ်းဆိုင်မှာဂိမ်းအစ်စ်တွေရောက်တယ်လို့ပြောတယ်အဲကြောင့်မလို့မင်းကိုသတိရလို့ကွာရက်ွက်ထဲမှာလည်းကလေးအကောင်တော့ចောင်းသွားတက်တယ်ဆိုတော့သူတို့နဲ့ဆော့ကြမှာရှို့ပြင်းကြကောင်းနေကွာအဲ့ဒါမင်းကိုခေါ်လိုက်တယ်အေးအဲ့ဆိုလဲငါတို့မြို့တွေကစုံနေကြနေရမှာစုံမယ်လေ Trevor တော့မင်းမဖုန်းခေါ်လိုက်တော့ကွာငါ့မှာဘေးမရှိဘူးကွာကဲကဲကဲအဲ့ဒါဆိုဒါပဲကွာတိုင်ငါပြင်လာခဲ့လိုက်မယ်အေးဟုတ်ပြီဟုတ်ပြီမင်းကဘေးထဲဘူးတော့မဆက်မရှိဘူးဆိုတော့ဂိမ်းမိုးလဲငါပဲဆက်ရမယ်ထင်ပါတယ်ကွာကဲကဲဒါပဲတော့အဲ့ဒါဆိုအော်မင်းလို့ကွာ Trevor လဲဖုန်းဆက်ရအောင်မယ်เอ้ตาอีทรีวาจ้าล่ะยอ๋อไคโดล่ะกว่าเอ้ပြောလင်ငါကောเอ้ဒီနေ့ငါတို့ဂိမ်းဆိုင်သွားမလို့လားမင်းလိုက်မလားလို့ဟိုကောင်မိုက်ကယ်လည်းပါတယ်เอ้မင်းလိုက်မယ်ဆိုရင်မြို့တွေကငါတို့တငယ်ချင်းတောင်းရအောင်စုံနေနေအောင်လာခဲ့ဟာအားရစရာကြီးကွာဒီနေ့ငါမအားဘူးကွာလိုက်လို့မဖြစ်သေးဘူးငါမဒီမှာလှုပ်စရာအများကြီးရှိတယ်နောက်ပြီးတော့မင်းညာငါအရက်မူးပြီးတော့ရိုက်ခွဲလိုက်တဲ့ TV ကိုလည်းအပြင်ဆိုင်တော့ပို့အောင်မယ်ဟာဒီနေ့အိမ်မှာလှုပ်စရာအများကြီးရှိတယ်ကွာငါလည်းမင်းတို့နဲ့လိုက်ချင်ပါတယ်ဒါပေမဲ့ไลท์ดูเมียอูดายอ่ะอ๋อไอ้บากว่าหุบๆไปอ่ะส่วนเนาะงาเอไมเคิลไปตั้วไล่တော့มั้ยดาวินเนาะดายเกยสอบีลาวมั้ยซากว่ากูไอ้มาหนีพี่แล้วอย่าตอกล่ะเว้ยก้าวมาเลยกว่าโอกอนทริเวอร์ไม่ไล่တော့อูสรเอาไมเคิลเนี่ยไปตั้วတော့มั้ยคิดอ่ะอยู่ดีไซน์เนี่ยตลอดไม้เนาะไม่ติดปาเรนเจอร์ไซเคิลโลโลบาโลโลเนี่ยตลอดเลยอถาจ่ายฮะပြီးတော့မြန်နဲ့မြန်နဲ့မနေထိမ်းမောင်းရဲဒီမျိုးအကွေ့ရကြမနေထိမ်းမောင်းရဲမောင်းဆော့မြန်နဲ့နေမောင်းကမိုက်ကယ်လည်းမရှိပါလားပုံမှန်ဆိုရင်ဒီကောင်ဒီနားမှာစောင့်နေကြပါဒါနဲ့ရှေ့ရောက်ဝုန်းဝင်ရုပ်ကငါတစ်ခါမှမမြင်ဘူးပါဟေးဝုန်းဝင်ကချစ်စရာလေးကွာဂျိုးဒီကောင်ဒီနားမှာတစ်ခါမှမမြင်ဘူးပါမောင်းမှလည်းဒီကောင်တစ်တော့ရပိုင်းပြရိုက်နေတာပဲဒါဆိုရင်ငါတစ်တော့ရပါပြီနာမည်ကြီးဟုတ်မယ်တူတယ်ဟေးဘာဘာယူဟာဟာဘာကောင်းဖြစ်သွားဆက်ရုပ်ကြီးဖြစ်သွားလာဟာရောင်းတော့ပြည့်တယ်ဟာအာဒီကောင်ကဟာဒီကောင်လုံးလုံးဝင်းဝင်ရနေပြီးတော့လူမျိုးအူးဟာယောယောတချူတားလေးမြန်ကြီးကဟာဟာဘာဖြစ်နေရတော့ဟာဝင်းဝင်ရောက်ကနေပြီးတော့အဝိုင်းအောင်ဆက်ရုပ်ပုံစံမျိုးပြောင်းသွားပြီးတော့ချူတားလေးရင်းနဲ့ထွက်ပြေးသွားတယ်ဟာဟုတ်တော့မဟုတ်သေးပါဘူးကွာခုခုတော့ထူးဆန်းတယ်တော်သေးရပါဒီကောင်ပြစ်သွားတာဒီနားမှာဘယ်သူမှမသေးပါဘူးမိုက်ကယ်ဆီကဖုန်းဆက်တာဖြစ်မယ်အေးမိုက်ကယ်ရောငါမင်းကိုပြောစရာရှိလို့ကွာဟာငါလည်းမင်းကိုအရေးကြီးပြောစရာရှိလို့ကွာအေးအဲ့ဆိုမင်းအရင်ပြောကွာငါမင်းစီကိုလိုက်လမ်းမှာလူတယောက်ကစင်ဝတ်စုံပေါ့ကွာသိရမလားအဲ့ဒါငါဘယ်လိုခေါ်လဲငါလည်းမသိဘူးကွာအဲ့လိုမျိုးစင်ပုံစံအဝတ်စားဝတ်ထားပြီးတော့ကွာသူကကနေရကွာအဲ့ဒါနဲ့ငါလည်းချစ်စရာကောင်းနေဆိုထိုင်ကြည့်နေတာပြီးခဲ့ပြီးတော့မိခွေထွက်လာပြီးတော့ကျောင်းဆက်ရုပ်ကြီးပုံစံပြောင်းရတယ်ကွာပြီးတော့ तू ကတက်တက်လဲပါတယ်ငါတို့ဝိုင်းပြစ်တာကွာအဲ့ငါလည်းထွက်ပြေးနေနေအခုမင်းကိုဖုန်းဆက်လိုက်ရပဲပြီးတော့အဲ့ကောင်ကြီးအခုတော့ဘယ်ရောက်တော့မှမသိဘူးကွာရုပ်တရက်ကြီးပြောက်သွားတာပဲဒါဆိုရင်ငါနဲ့ပြစ်တာချင်းတူတူပဲကွာငါလည်းအဲ့လိုပဲငါတော့ကြောင်ဝုန်းဝင်ရုပ်ကနေပြီးတော့အဝိုင်းအောင်ဆက်ရုပ်ပြောင်းပြီးတော့ပြေးသွားတာကွာနောက်ပြီးတော့ဂျိုသားလေးမြန်ကြီးကသူ့ကိုလာခေါ်သွားတာပဲကွာအေးအဲ့မလို့ဂိမ်းဆိုင်မသွားတော့ဘူးကွာငါဂိမ်းဆိုင်တော့မှပတ်စံအောင်လဲဖေးထည့်လိုက်ပြီးကွာနောက်ပြီးတော့ Trevor လည်းငါ့ကိုဖုန်းဆက်ထားတယ်သူ့စီကိုအမြန်လာခဲ့ပါတဲ့ဖြစ်နိုင်ရင်မင်းကိုလည်းလာခဲ့ပါတဲ့သူ့ဆက်ရုပ်တကောင်ဖမ်းမိထားတယ်ဆိုပဲဟာလားเออยาตัวงาเมียนล่ะแกมั้ยทูรทูซันนี่แหละกัวงารวงจ่ารออวายองเสยยุတွေ့တာไมเคิลจ่าอผุยองเนี่ยนอกပြီးတော့ทรเวอร์လည်းစိတ်ယုတ်တကောင်ဖမ်းမိကြတယ်ဆိုတော့ဒီစိတ်ယုတ်တွေอ่ะတကောင်နဲ့တကောင်ဆက်ဆက်နေနိုင်တယ်အဲ့တော့งาทรเวอร์ရှိအောင်အမြန်ဆုံးသွားမှရမယ်ဆိုတော့အိမ်နားမှာတနက်ပြစ်တန်နေကြောทูซันน่ะနေงาလည်းထွက်ကြည့်လိုက်တာဒီစိတ်ယုတ်ကငါတို့အိမ်နားအတူတူပြစ်နေတာกัวအဲ့ဒါနေงาလည်းဒီကောင်မသိအောင်နောက်ကနေပြစ်လိုက်တာအဲ့ဒါဒီကောင်ခဏမှောက်ွားရဲ့အချိန်မှာงาလက်ထဲမှာရှိရဲ့တိတ်နေနဲ့ကတ်လိုက်တာပဲกัวအဲ့ဒါဒီကောင်အခုထိပြန်ထမလာဘူးငါတင်တော့ဒီတိတ်တွေကဒီကောင်ရဲ့အားနည်းချက်ဖြစ်မယ်ထင်တယ်။မင်းတို့လည်းဒီကောင်နေနဲ့တွေ့ခဲ့ကြတာဆိုတော့ဘလို့ထင်လဲကွာ။အေးကွာထူးတော့ထူးဆန်းတယ်ဒီကောင်ကြီးကမင်းတိတ်တွေနဲ့အခုလိုဖမ်းလာတော့လှုပ်တော့မလှုပ်ဘူး။ငါတို့ကဆိုရင်ဒီကောင်ကိုတရက်လီနဲ့အချက်ပေါင်းများစွာပြစ်တာတော့မှမသိဘူးကွာ။ဒါနဲ့မိုက်ကယ်မင်းရောဘလို့ထင်လဲကွာ။ငါကအဲ့ဒီစိတ်ယုတ်ကြီးပြောင်းပြီးပြင်ထွက်ပြေးတာဆိုတော့ဒီကောင်နဲ့ပတ်သက်ပြီးဘာတော့တိတိကျကျမသိဘူးကွာ။ငါတင်တော့ဒီကောင်ကြီးကတခြားကဘာလားလားမသိဘူးကွာ။ဟာဟာဟာယောယောယောဟာငါတို့တော့တိုက်ခိုက်ခံရပြီ။ဟာဒါဆုံးလားငါတွေးခဲ့အွာကောင်ပဲ။မော့အီဝေးဟမ်။
ငါတော်တော်ဖြစ်နေတာအဖြူအောင်လေးပါလေဟာဩမအေးဘေးဟာဒီကောင်းနေမာလိုက်တာကွာမအေးဘေးဟမ်တော်တော်ဖြစ်နေရဒီကောင်းလေးအမကောင်တော့ကြည့်ရမောက်သွားပြီဟိုကောင်ကဘာတော့ကမင်းကငါ့ကိုပြစ်ရမှာမဟုတ်ဘူးဒီကောင်ကိုပြစ်ရမှာလူတွေမားကုန်ပြီဒီကောင်ကိုပြစ်ရမှာလို့ဟာဒီဘေးကမာလိုက်တာရှော့ကွာရှော့ပါပြီဒီမှာအဝါကောင်လည်းလုံးဝမလှုပ်တော့ဘူးကွာကြီးရတော့ဒီကောင်လည်းရှော့ဝိုင်းနေတူတယ်ငါတင်တော့ဒီကောင်တည်းကတခြားဂျိုကလာပဲဖြစ်ရမယ်အော်ဒီမအေးဘေးလေးရတယ်ကွာမင်းတို့ဒီမှာဂျိုသားတွေရန်နေကာဝယ်ဘေးနေတာကွာခုမှတေချာကြည့်မိရဲ့ဒါဟိုဝဝင်ရုပ်ကနေပြီးတော့ပြောင်းသွားတဲ့အဝိုင်းအောင်ဂျိုသားပဲဒီအဖြူကောင်ကတော့ငါတင်မိုက်ကယ်ပြောတဲ့ကောင်ဖြစ်ရမယ်ကြီးရတော့ဒီကောင်လည်းလုံးဝမလှုပ်တော့ဘူးဟုတ်တယ်ငါကောင်ကြီးအဲ့အဖြူကောင်ပဲကွာငါတို့တနက်နဲ့လိုက်ပြတာဒီကောင်ကိုကြည့်ရတော့တေသွားပြီကွာဟို Trevor ဖမ်းမိထားတဲ့အနီအောင်တဲ့ကောင်ကတော့မတေသေးဘူးအဲ့ဒီကောင်ငါတို့တနည်းအောင်ခေါ်ပြီးတော့စမ်းသပ်မှုတစ်ခုခုလုပ်ရမယ်ဒါမှသူတို့လာတဲ့ဂျိုးနဲ့ပတ်သက်တဲ့အကြောင်းအရာတွေနဲ့ဘာလို့လာလဲဆိုတာငါတို့သိမှာအေးမင်းပြောတာဟုတ်တယ်ကွာဒါဆိုရင် Trevor ဖမ်းထားတဲ့ဒီအနီအောင်ဂျိုးသားကိုငါအိမ်ခေါ်ပြီးတော့မေးကြည့်ရမယ်ကွာ Trevor မင်းရောက်လိုက်အောင်မလားငါတို့တော်ပါပြီကွာမလိုက်တော့ပါဘူးကဲဒါဆိုရင်ဒီကောင်ကြီးကိုငါ့ရဲ့ Michael ပဲအိမ်ကိုတည်သွားလိုက်တော့မယ်ဒါနဲ့မင်းမရှိရဲ့တိတ်တွေကိုလည်းယူပါမယ်နော်အေးယူသွားယူသွားယူသွားဟဲ့အောင်မင်းဘယ်ဂျိုရတာလဲနောက်ပြီးတော့မင်းကဘာလို့ငါတို့လူတွေကိုအနေနဲ့ပေးခြင်းရလဲကွာမင်းတို့ဂျိုသား၃កောင်အပြင်နောက်တဲ့တခြားဂျိုသားတွေရောရှိသေးရမလားငါ့ကိုလိန်မို့မစူးစားနဲ့နော်အေးမင်းကငါ့ကိုလိန်မို့စူးစားတယ်ဆိုရင်ဘေးနားမှာရှိတဲ့တိတ်တွေနဲ့မင်းတို့ကိုတော့ဖမ်းချုပ်ပလိုက်မင်းကွာကျွန်တော်အမှန်တမ်းကြိုးပြပါမယ်ဗျာကျွန်တော်တော့အဲ့ဒီတိတ်တိတ်နဲ့မလုပ်ပါနဲ့ကျွန်တော်တောင်းပန်ပါတယ်ဟိုခင်ဗျားတို့သိချင်တဲ့အကြောင်းအရာတွေအကုန်လုံးကျွန်တော်ပြောပြပါမယ်ဗျာကျွန်တော်တို့ကဘလူးဒိုဂျိုကနေလာတဲ့ဂျိုသားတွေပါကျွန်တော်တို့ရဲ့ရည်ရွယ်ချက်ကဒီကဘာဘွားလူသားတွေအကုန်လုံးရှင်းလင်းတုံ့တင်ပြီးတော့ဒီကဘာကိုကျွန်တော်တို့အုပ်စိုးလာခဲ့တာပါကျွန်တော်မတက်ပါနဲ့တော့ကျွန်တော်ဒါရီအကုန်လုံးအမှန်တမ်းပြောပြနေရပါဆရာတို့ရေဟိုကျွန်တော်မတက်ပါနဲ့ဗျာဆရာတို့ခိုင်းတာရေအကုန်လုံးကျွန်တော်လုပ်ပေးနိုင်ပါတယ်ဗျာငါမင်းကိုတက်ဖို့စိတ်ကူးတော့မရှိပါဘူးဒါနဲ့မင်းကငါတို့ခိုင်းတာအကုန်လုံးလုံနိုင်တယ်ဆိုတော့တေချာလို့လားကွာဒါအီယာဒီကောင်ရှောက်ပြောနေရနေမှာပါဒီကောင်သားတကယ်ငါတို့ခိုင်းတာအကုန်လုပ်ပေးနိုင်တယ်ဆိုရင်ငါ့ရဲ့ပုံစံကိုယောက်ျားပို့ပြီးသားတော့ဗလာတွေနဲ့ပတိုင်းမွေနဲ့ဖြစ်အောင်လုပ်ပေးစမ်းပါကွာမဟုတ်ရင်တော့မင်းရဲ့ခန္ဓာကိုယ်ခုနှစ်ရက်တိတိတိတ်နဲ့ပတ်ထားလိမ့်မယ်ဒီလောက်ကတော့လွယ်ပါတယ်ဗျာကျွန်တော်လုပ်ပေးနိုင်ပါတယ်ခင်ဗျားလာအင်ဂျင်ခဏချွတ်လိုက်ခင်ဗျားရဲ့ခန္ဓာကိုယ်ကဗလာတွေထွက်လာတော့မျက်ဝါးထင်းနေမြင်စေရမယ်ဟေ့အောင်မင်းပြောတော့ဗလာထွက်တာကိုမျက်ဝါးထင်းနေမြင်စေရမယ်ဆိုစောင့်ကြည့်လိုက်ပါအာတိုင်းငါ့ခန္ဓာကိုယ်တခုခုဖြစ်နေရင်လည်းသူ့ရဲ့ဟာဟာရောကြည့်ပါဦးကွာဟေ့အောင်ငါ့ခန္ဓာကိုယ်ကြည့်ဦးကွာဟာပတိုင်းဝေးရောဗလာတွေထွက်လာပြီကွာဗလာတွေထွက်လာပြီဟာလမ်းကြပဲဟေးဒါဆိုရင်တော့ဒီဆေးရုပ်ကလိန်နေရမဟုတ်ဘူးကွာဒါဆိုရင်တော့မင်းငါ့ကိုလည်းတခုခုညင်အောင်ကွာအမ်ငါမင်းကိုဘာခိုင်းရမလဲဆိုတော့ခင်ဗျားတို့ကအချိန်သိမ့်မရှိတော့ဘူးမင်းမြန်ပြေးတော့သူတို့လာနေပြီဟမ်မင်းဘာပြောနေရလဲ A few minutes later ဟာရေဂျိုသားလေးငါတို့ရေရောက်လာပြီဟာသွားပြီကွာဒုက္ခပဲဒီကောင်ငါ့အိမ်ကိုပြစ်နေရကွာအခုလောလောဆယ်တော့သူ့ရဲ့လက်နေချင်းငါမထီးဖို့ရှာအောင်မယ်ဟာငါရတော့သွားပါပြီကွာဒီရောမိုက်ကယ်ရောဘယ်ရောက်သွားလဲမသိဘူးဟာအတုံးပါပါပဲကွာဂျိုသားလေးရင်ကြီးကဒီနေအောင်ရောက်လာပြီးတော့ငါ့အေအိုမှာရွေးပစ်တာဆိုတော့ဒါဟိုအနီအောင်ဂျိုသားဆက်ရုပ်ကသတင်းပေးလိုက်တာလားမသိဘူးငါ့အိမ်တော့ဘာတွေဖြစ်ကုန်ပြီလဲကွာဟာငါ့အိမ်ကရားစရာမရှိအောင်ပျက်စီးသွားပါလားကွာဒီမှာကြည့်အောင်ကွာဟာသွားပြီဟေးမိုက်ကယ်ကလည်းဘယ်ရောက်နေရောမသိဘူးမိုက်ကယ်တာအိမ်မင်းဘယ်ရောက်နေရလဲကွာဟာဒီအပြက်စီးရဲ့အောက်မှာများပြိနေလားပဲဟုတ်တော့မဟုတ်တော့ပါဘူးဒီကောင်ငါးတောင်ပို့ပြီးတော့တန်မာသွားပြီကွာဒါဆိုရင်ဒီကောင်ဘယ်တော့ထွက်ပြေးသွားပါလိမ့်ဟာဒီမှာလဲစစ်သားအိမ်နဲ့ရဲဟုတ်တဲတဲဖြစ်နေရပဲမိုက်ကယ်မင်းဘယ်မှာရှိနေလဲကွာဒီနားမှာလည်းမရှိဘူးဒါနဲ့ဟိုအနီအောင်ဆက်ရုပ်ကောင်ကလည်းပျောက်နေတယ်ဟာဒီကောင်နင်ဘယ်တော့ရောက်နေရလဲကွာအော်မိုက်ကယ်အော်လက်ဆက်တော့မင်းရဲ့ဒီရဲကိုဝင်ပုန်းနေရဟိုးကဘယ်ရပုန်းရမအောင်တားရဒီအနီနဲ့ဆက်ရုပ်ဂျိုသားမေးပေးလေးထွက်ပြေးသွားမှာဆိုလို့ကဒီမှာငါတိတ်တွေချပြီးတော့ဒီကောင်ကိုဖမ်းလာတာအေးကောင်းတယ်တားရငါလည်းဒီကောင်ဘယ်ပြောက်သွားလဲဆိုတော့မင်းကိုမေးမလို့လိုက်ရှာနေရဟိုးကအခုတော့မင်းတို့နှစ်ယောက်လုံးတပါးလေးတွေ့ရတာဆိုတော့အတော်ပဲငါအထင်စောနာရင်ပြန်ရင်ငါအိမ်ကိုလာပြီးတော့အမြောက်တွေနဲ့ပြစ်သွားတာဒီကောင်လက်ရှက်လို့ထင်တယ်
ဒါကျွန်တော်လည်းချက်မဟုတ်ရပါဘူးဗျာကျွန်တော်ရဲ့ကိုယ်ထဲမှာခြေရခံစက်ရှိနေရမလို့ဒီကောင်နေကျွန်တော်နေရာကိုရှာတွေ့တော့တာပါဗျာကျွန်တော်ယုံပါဗျာကျွန်တော်ဒီရင်ပြန်ကြီးကိုခေါ်လိုက်တာမဟုတ်ပါဘူးဟိုကျွန်တော်မတတ်ပါနဲ့ဗျာမတတ်ပါနဲ့တောင်းဝင်ပါလေမင်းကြီးကတော့လိမ်မဲ့ပုံမပေါ်ဘူးကဆိုတော့မင်းကိုယ်ထဲမှာခြေရခံစက်ရှိလို့ဒီကောင်ကြီးကငါ့ရဲ့တီနီယာကိုတီးပြီးတော့ငါ့အိမ်ကိုလာပြီးဖျက်ဆီးသွားတာဆိုတော့ဒီကိစ္စရဲ့တရားခံမင်းလို့လည်းပြောလို့ရတယ်ဒါပေမဲ့ငါမင်းကိုတတ်မှာတော့မဟုတ်ဘူးမင်းကတော့တခုတော့လှုပ်ပေးရမယ်ကငါ့အိမ်ကအခုမင်းမြင်တဲ့အတိုင်းပဲရစရာမရှိအောင်ပျက်စီးသွားပြီဆိုတော့မင်းကအိမ်တလုံးဖန်တီးပေးရမယ်ကအိမ်တလုံးဖန်တီးပေးရဆိုတာတော့ဟုတ်ပါတယ်ဟိုဆရာကဘလို့အိမ်မျိုးကိုလိုချင်တာလဲဗျာကျွန်တော်ကဘလို့လှုပ်ပေးရပါလဲအေးမင်းပြောရလဲဟုတ်တယ်ကွာငါ့ရဲ့အိမ်ကဘယ်ရန်သူလူဆိုးမှလာလို့မရအောင်လို့လီဘောပြန်နေတဲ့အိမ်ကြီးတစ်ခုအဖြစ်လိုချင်တယ်ကွာနောက်ပြီးတော့အင်အားလည်းအစ်စ်မဟုတ်ပဲနဲ့ငါကုနေတဲ့အိမ်ကမှလီဘောပြန်အောင်လှုပ်လို့ရအိမ်ပေါ့ကွာအဲ့လိုမျိုးငါလိုချင်တယ်အဲ့ဒါကြတော့အခုချက်ချင်းလှုပ်ပေးလို့မရဘူးဘာလို့လဲဆိုတော့အဲ့ဒီအတွက်လုံလောက်တဲ့စွမ်းအင်တွေအများကြီးတို့ရယ်ဗျအဲ့ဒီပစ္စည်းတွေနဲ့အခြားသောဂျိုသားသုံးဆက်ပြင်ပစ္စည်းတွေရှိမှဟိုဆရာရဲ့အိမ်ကိုအဲ့လိုမျိုးပြန်အောင်လုပ်လို့ရမှာဗျဒီတိုင်းတော့အခုချက်ချင်းလုပ်ပေးလို့မရဘူးဒါဆိုရင်အဲ့ဒီလိုအပ်တဲ့စွမ်းအင်တွေနဲ့ဆက်ပစ္စည်းတွေကိုငါတို့ကဘယ်မှာရှာရမှာလဲဒီကဘာပေါ်မှာကျွန်တော်တို့ဂျိုသားတွေရဲ့တခုရင်းသောဂျိုသားဌာနချုပ်ကြီးရှိတယ်အဲ့ဒီမှာလိုအပ်တဲ့စွမ်းအင်တွေနဲ့ဆက်ပစ္စည်းတွေအကုန်လုံးရှိရဲဗျအဲ့ဒီဌာနချုပ်ကြီးကိုဒါတိုက်ခိုက်သိမ်းပိုက်နိုင်ပြီဆိုရင်ဆရာရဲ့အိမ်ကြီးကိုလည်းမိုးဖို့ပြန်နိုင်အောင်လုပ်ပေးလို့ရပြီဒါဆိုရင်အဲ့ဒီဌာနချုပ်ရဲ့တီနီယာအတိအကျောင်းငါ့ကိုပြောကွာနောက်ပြီးတော့မင်းလည်းလိုက်ခဲ့ရမယ်မင်းကိုမယုံလို့တော့မဟုတ်ပါဘူးဒါပေမဲ့လက်ရှိမှာမင်းကငါးတပည့်ဖြစ်သွားပြီဆိုတော့မင်းငါနဲ့အတူတိုက်ပွဲဝင်ရမယ်ကွာမင်းပြောပုံရဆိုရင်တော့ဒီဂျိုသားတွေရဲ့တီနီယာငါ့အောင်နဲ့တိတ်မဝေးဘူးပဲနောက်ပြီးတော့ဒီတနက်နဲ့သာဆိုရင်တော့ဒီကောင်နေနဲ့ဘလို့မှခံနိုင်မှာမဟုတ်ဘူးကွာဟောက်နေမင်းတော့ပုံနေလေကွာမင်းတို့မြင်နေရတယ်ကွာအာဒီကောင်နေငါ့လောက်ကိုလိုက်လာစိုးတာပဲဟေးဟိုမှာဂျိုသားတွေရဲ့ဌာနချုပ်ကိုတော့မြင်နေရပြီကွာငါတပည့်ဂျိုသားနီယောင်ကတော့ရှေ့ဆုံးကနေတက်ပြစ်နေပြီဆိုတော့ဒီကောင်နေဝင်ဖြုတ်မရမယ်ကွာလာလာလာတိုက်ရူလာခဲ့လာခဲ့လာခဲ့လာဟာယောစကန်ရအမြင့်ကြီးပဲဟာဟဲဝမ်ဝမ်ဝမ်မအနီနဲ့ကောအနီနဲ့ကောအာယောဒီကောအော်ဒီကောငါ့ရဲ့ကောင်က sorry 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 တိုက်ကြီးရလူမဝါရလူမဝါရဒီကောငါ့ဘက်ကကွာဒါဆုံးတော့ဟိုကောင်ဟိုကောင်ဂျန်တဲ့ကောင်တွေလိုက်ပြစ်ရမယ်ဟာဒီကောင်နေဘယ်နာမှာအော်ယောဟိုပေါ်မှာဟိုပေါ်မှာဒါပဲအဲ့ကောင်မှန်သွားတယ်ဩဒီအဝါကောင်နဲ့ကောအာယောလွဲနေရေရော့ကွာပြီးပြီဒါပဲအော်မှောက်သွားရည်နေတူတယ်ရော့ကွာဒီကောင်ကြည့်ရတော့မလုပ်တော့ဘူးဒါမဲ့တေးချောင်းနောက်တစ်ချက်ထပ်ပြစ်ခဲ့ရမယ်โอเคရပြီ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 အေးမိုက်ကေကမိုက်ကေတော့ပြုတ်ကုန်ပြီမိုက်ကေကလည်းပြစ်တယ်ကညွန်ညွန်ညွန်ငါဒီဘော်ဘယ်လိုတက်ရမလဲဒီဘော်ကြီးကိုဘယ်လိုတက်ရမလဲဒီဘော်တက်ပြစ်မှရမယ်ဟာဒီကနေတော့တက်လို့မရဘူးကွာရှော့ကြမှာပဲညွန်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 ဒီဘော်တက်တဲ့နီလန်းကတော့ရှိမှာပဲအော်မောမောဒီအနီနဲ့ကောငါဘကမဟုတ်ဘူးဒီရောလူဆိုးအေးမတည်သေးဘူးလားမင်းဟမ်အော်ရဟိုမှာလေကားရှိရလေကားရှိရအဲ့ကနေတက်လို့ရတယ်ဩဒီကနေပြီးအပေါ်တက်တာဟိုးကရပြီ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 အပေါ်တက်ပြစ်လို့ရပြီဒါဆိုရင်ကဲတက်တာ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 မင်းတို့ကောင်နေတည်ဖို့လားပြင်သားပြီတော့ငါလာပြီကွာအဟိုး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 ကโอ้ยลิงยิงก็กวยว่ะดิดูอ่ะบ้าผิวลิงยิงก็กวยว่ะดิถ้าอวาแน่กองว่ะนิ้วอ่ะงาตีบ่มายันตุยอายใช่เหมือนโหลเหม่อเล่นน่ะยันตุยไม่ใช่อยู่อ่ะอ๋อมีนอ่ะนี่มาโอ้กว่ะอ่ะดีกองนี้อ่ะอกลงหม่องนี่จาบีล่ะกว่ะบ่รู้ผิดอ่ะอ่ะน้องก็นี่ผิดดิบดุงก็ผิดเนี่ยแหละฮะฮะชั่วทูซันนี่เหรอง้าก็ผิดดิง้าก็ผิดดิဘယ်ကနေပြည့်နေအောင်လို့ဒီကောင်နေကတော့မှောက်နေနော်။ဟောဘယ်ကနေပြည့်နေအောင်မလဲ။ငါတော့တယောက်မှမရှိတော့ဘူး။ဟာငါ့ကိုပြည့်တယ်။ငါ့ကိုပြည့်တယ်ဒီနောက်ကနေပြည့်တာ။ဘာသူပြည့်နေရတော့ဟာ။ဟာဆက်ပြည့်တယ်နော်။ဒီကောင်မမြင်ရအောင်ဒီကောင်ကိုပြောက်နေရတာမသိဘူး။ကိုပြောက်ဂျူလာလားကွာ။ What the fuck? What the fuck? ကိုပြောက်ဂျူလာလားမသိဘူး။ဟာခြားတယ်နောက်ချရဲအမဟုတ်ကွာဒါကြီးကဟိုအကြီးထရီဗာကြီးဟာပြင့်နေတယ်ရောပြင့်နေရောတိုင်းမိုက်ကသတိထားကွာဒီနားမှာမြည်တော့မြည်ပါမှမသိရဂျိုသားတော့ရှိနေတယ်ဒီကောင်မြင်လည်းမမြင်ရဘူးပြောဒီဘဲပဲရောက်နေရတော့ကွာဟုတ်တော့ဟုတ်နေပြီ
ငါရှာတယ်ခုလိရှာလို့မတွေ့သေးဘူးဒီမှာလည်းမရှိပါဘူးအာဒီမှာလည်းမရှိဘူးဟုတ်တော့ဟုတ်နေပြီအော်လက်ဆက်တဲ့တော့မင်းကဒီရဲမှာဝင်ပုန်းနေတာဗောတွေ့ပြီတွေ့ပြီကောင်းတွေ့ပြီစောင်းရပေးရမယ်ဒီကောင်ဟီယောကျိုးယောဘာဖြစ်တာလဲမသိဘူးအေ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 းဘာဖြစ်တော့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 တွန့်လိန်ရပဲဒီဘွားကြီးလားမသေးဘူးလားဟာမသေးခွဲဘူးနော်ဒီကောင်စားနဲ့တို့ထားသလိုပဲဟာဒီမှာတော့အကုန်လုံးရှင်းသွားပြီကွာငါ့ကိုပြစ်မဲ့သူတယောက်ပဲမရှိတော့ဘူးအင်းဒါဆိုရင်တော့တေချာပြီကွာဒီကောင်နေအကုန်လုံးရှော်သွားပြီโอเคဒါဆိုရင်တော့ဒီစကန်ယူကျွန်တော်တိမ်းပြီးသွားပြီဗျယိုးမိုက်တယ်ဗျိုးစောင်းရမိုက်တယ်ဟိုမှာကျွန်တော်ရဲ့တပည့်လည်းရောက်နေပြီဗျကဲကဲမင်းပြောရတဲ့အတိုင်းပဲဒီဌာနချုပ်မှာရှိတဲ့ဂျိုသားရဲ့အကုန်လုံးရှင်းပြီးသွားပြီကွာငါတို့ပြစ်မဲ့သူတယောက်ပဲမရှိတော့ဘူးလုံလောက်နဲ့စွမ်းရည်နေလည်းရပြီဆိုတော့မင်းငါအိမ်ကိုလေးဖို့ပြောင်းလှုပ်လို့ရပြီကွာလှုပ်လို့ရပြီ2 hours later. Okay, good. So now, you know, hey, yeah, send it here, baby. Oh, send it here, baby. Tomorrow, so now, the bubble is born. Oh, that yeah, you know, hey, we live up here, love it, baby. So now, the hey, you, the sign is one, you change over. That means, you know, come on, you change over, baby. Yeah, but you live up here, baby. Oh, live up here, baby. Yeah, you want what? But you see, Google, you see, up here, we talk about it.啊他就他你比人家漏掉了片没我记得不老毛毛也要片我脱架嘛多哎你们对了这种人也片片的离我变化也对了嗯记得龙啊蓝嘿嘿蓝哦OK, ya lo, di ni video ni aku telah bawa. Ya, song ni cipu jaya tu dia cipu jaya. Cipu tu mana? Channel ni lo le subscribe lo kebawa. Channel ni nauta video ni mah, biar video tu jaya bawa.